ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။နိုင်ငံအေးချမ်းသွားရင်ဟာလားအကြံပတ်ဒီအားလုံးပြင်းရောက်သွားပြီးကိုယ်နိုင်ငံအေးချမ်းသွားပြီဆိုရင်ကျွန်တော်ပရိသတ်တည်တံ့ကျွန်တော်ကိုယ့်ပြည်သူပြည်သားတွေပေါ့နော်။ကျွန်တော်ကူညီဖို့အတွက်ကျွန်တော်ပရိသတ်ပါထောင်ထားတာ။ကျွန်တော်အမျိုးသားကြီးဆိုပြီးတည်တံ့သွားနေလို့မဟုတ်ပြည်သူအတွက်နိုင်ငံအေးချမ်းသွားရင်ဘယ်အစိုးရပဲတက်တာတက်လာတက်လာတဲ့အစိုးရနဲ့ကျွန်တော်တို့ကနိုင်ငံပြုပြပြောင်းလဲရမယ့်အားတွေအများကြီးပဲ။အခု2021မှာကဟိုအရင်88ဒုက္ခတဲ့ပူဆိုးတယ်နိုင်ငံပိုင်ပစ္စည်းတွေဖျက်ဆီးထားတာနေတာမဟုတ်ဘူးပြည်သူတွေဒုက္ခရောက်တယ်ဟာလာဒုက္ခရောက်တဲ့နေရာတွေအများကြီးပဲเนาะအဲသူရေးတော့ဘာဖြစ်လဲဆိုတော့ဘာရေးဘာလီလဲလဲဆိုတော့အကျိုးပြုတယ်ဆိုရင်လေတဲ့စစ်ပေးရှောင်တွေအတွက်ပါအဓိကထည့်စဉ်းစားပါတဲ့သူတို့လည်းပြည်သူတွေပါပဲတဲ့အခုဘလို့ဖြစ်နေလဲဆိုတော့တဲ့ကျောင်းနေကလေးတွေကိုဦးစားပေးနေတယ်တဲ့မပီးနေလို့မလို့ပါဘူးတဲ့သူတို့ကဓမင်းနတ်မှတ်နေတဲ့အကူပြောလိုက်တဲ့စာသားကိုကျွန်တော်လက်သင်ခံတယ်ဒါပေမဲ့အခုချိန်မှာကျွန်တော်တို့ပရိဒတ်သမားတွေကတော်တော်များများကပရိဒတ်ကလည်းပြစ်ခံရတာပဲကျွန်တော်တို့ကိုညီဖို့ကျွန်တော်တို့သွားလို့လာလို့ရတယ်မှာလွတ်လွတ်လပ်လပ်ကျွန်တော်သွားလို့မရဘူးလူနာတင်ကလည်းခင်ဗျားတို့ကပြစ်တာနော်အကြံဖက်ဒီအရှင်းပြောမယ်ဆိုရင်နိုင်ငံတကာမှာကြည့်လိုက်လူနာတင်ကဆိုရင်တနက်နေ့ပြည်တယ်မပြောနဲ့ကားလာနေရင်တော့အားလုံးကလမ်းပေါ်မှာရှိတဲ့ပြည်သူပိုင်ကားတွေမှသမီးအကုန်ဖယ်ပေးရတာနော်ကျွန်တော်ကိုချင်းစာတရားရှိတယ်နော်ဥစားဒီဟုဟိုရေးလိုက်တဲ့ဒီလို့စားပေါ့စစ်ပေးရှောင်းနေစစ်ပေးရှောင်းနေကျွန်တော်ကူညီခြင်းတယ်ဒါပေမဲ့စစ်ပေးရှောင်းတာကဟာလားအေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူတွေကောနော်ဒီအကြမ်းဖက်တွေကိုအားဖိအောင်များလုပ်နေတဲ့လက်နက်ကိုင်မိသားစုတွေလည်းပါတယ်နော်မကူညီခြင်းလို့မဟုတ်ကျွန်တော်ကူညီမှာမပူနဲ့နော်ကိုညီကျင်လို့ပဲကျွန်တော်ပရိဒတ်ဖွဲ့ထားတာလင်းယုံလူမှုကွန်ရက်ပရိဒတ်တဲ့ဆိုတော့27ရာစုမှာကျွန်တော်ဖွဲ့ထားတာတည်ထောင်ထားတဲ့ကိုဒီမိသားစုတွေနဲ့နိုင်ငံအေးချမ်းသွားတဲ့အချိန်ကြရင်ဟာလားနေဆက်ဒေသတွေရာစနော်ကျွန်တော်အခုနောက်တဲ့ဥစားအင်ပူလစ်ကားကိုလည်းကျွန်တော်ကိုးလာပိုင်းမှာဝယ်ဖို့ကျွန်တော်လုပ်ထားတယ်ဒီအင်ပူလစ်ကားဝယ်ပြီးတာနဲ့နော်နိုင်ငံအေးချမ်းပြီဆိုတာနဲ့နော်ကြိုးစားဒီစစ်ပေးရှောင်းနေရာတွေနော်အခက်အခဲဖြစ်တဲ့နေရာတွေကျွန်တော်တို့အကုန်တက်လာတဲ့အစိုးရနဲ့ဘယ်အစိုးရတက်တဲ့နော်ကိုညီပေးဖို့ပရိဒတ်နဲ့ပါကျွန်တော်သွားထားတာလူကြီးကိစ္စမှာအကြံဖက်လုပ်တဲ့ဟာတွေရှိရင်ကျွန်တော်တို့အကြံဖက်မလုပ်ဖို့တားမယ်တားလို့မရရင်ရှင်ဥစားလုပ်မှာပေါ့ဟာလားတားလို့ရနိုင်ငံတော်ဥပဒေအတိုင်းကျွန်တော်လုပ်မယ်ဒါပဲကျန်တဲ့ဒီနိုင်ငံအေးချမ်းဖို့အတွက်ကိုယ်နိုင်ငံအေးချမ်းဖို့အတွက်ကျွန်တော်တို့ပြောနေတာပဲဟာလားဒီလိုစစ်ပေးကြောင့်နေမဖြစ်ဖို့နော်စစ်ပေးကြောင့်ဖြစ်စစ်ပေးကြောင့်နေဖြစ်လာတယ်ဘာကြောင့်ဖြစ်တာလဲကိုကသွားပြီးစစ်ကိုခေါ်တာလေအေးတန်းတန်းနဲ့ကိုယ့်အလုပ်ကကိုယ်လုပ်ပြီးဆိုရင်ဘာမှမဖြစ်ဘူးနော်အခုစစ်ပေးကြောင်းနေအခုရေးလိုက်တာကျွန်တော်စိတ်မကောင်းထမင်းစားနေတာကျွန်တော်ကပရိဒတ်သမားပရိဒတ်ကျွန်တော်မျိုးချစ်ပရိဒတ်သမားကျွန်တော်ကနော်ဒီအခုကျွန်တော်စစ်ပေးကြောင်းနေတော့ပါပြီတဲ့ဟာဒီကောင်ကဒါဟိုစားဒီလေယုံလူမှုကွန်ရက်ပရိဒတ်တဲ့ဒီကောင်ကဒါဟိုစားမျိုးချစ်ပရိဒတ်တဲ့ပြစ်ဆိုရင်အဲ့မှာကားပေါ်မှာပါတဲ့ပစ္စည်းတွေကိုနော်အပြစ်မရှိတဲ့ပြည်သူတွေကားပါဘုံခွဲနေတဲ့ဟာကြီးကျွန်တော်တို့ဘယ်လိုကူညီမလဲနော်အဲ့ဒါမို့လို့အကိုတို့ပြောတဲ့ဟာတွေအခုတိုင်းရင်းသားတချို့ညီကိုတွေကိုမင်းရေးတာကိုမင်းရလက်ခံတယ်ကိုမင်းပြန်ရေးပေးလိုက်တယ်အေးချင်ကိုမင်းဝင်ကူပေးမှာမပူနဲ့နော်ဥစားပေါ့မျိုးချစ်ပရိဒတ်လည်းသွားတယ်မျိုးချစ်ဆိုတာခင်ဗျားတို့အကြံဖက်မှာအကြံဖက်ညီကိုတွေလည်းဒါကိုမျိုးချစ်တွေပဲကိုတိုင်းရင်းသားညီကိုတွေပဲလမ်းမှန်တက်ဖို့ကျွန်တော်တို့ကပြောပြပေးနေတာဟာလာနော်နောက်ဆုံးကျွန်တော်ပြောမယ်ဗျာကျွန်တော်လိုက်တယ်မှာခင်ဗျားတို့အချာနားထောင်ကြည့်ဟာလာအလုံးကလက်နဲ့ကြိုက်ပြီးပြည်သူချင်းချင်းနဲ့တပ်ဖြတ်နေကြတယ်အေးချင်ချင်ဖြစ်ဖို့အတွက်အကုန်လုံးကကျွန်တော်စကားဆုံးခဲ့ပြီဟာလာကျွန်တော်စကားဆုံးခဲ့ပြီကျွန်တော်လိုက်တွေလွှင့်ခဲ့ပြီဟာလားခေါင်းဆောင်နေဘာမှမဖြစ်ဘူးကျွန်တော်ပြောနေရလက်ကားပြောတာမဟုတ်ဘူးဟာလားတိုင်းပြည်ကိုအုပ်ချုပ်နေတဲ့နော်လူရောတိုင်းပြည်ကိုအကြမ်းဖက်လုပ်နေတဲ့ခေါင်းဆောင်တွေကဘယ်သူမှဘာမှမဖြစ်ဘူးကျွန်တော်ဒီတက်ပြောပြပေးနေတာခင်ဗျားတို့နားမလဲတာဟာလားအခုကျွန်တော်တို့ဒီနိုင်ငံတော်ကိုအခုယာယီအာဏာထိန်းထားတဲ့တပ်မတော်ဟာလားအောက်ချိန်မှာလည်းပြည်သူတွေဆုံးရှုံးရတာပဲခင်ဗျားတို့တက်ချင်တိုင်းတက်နေကြတာပဲဟုတ်တယ်နော်တကယ်လို့ဒီမှာအခုဒီစစ်ပေးရှောင်းနေဘာကြောက်ဖြစ်တာလဲဖြစ်တဲ့နေရာမှာစစ်ကိုခေါ်လို့နော်စစ်ကိုခေါ်ကြတဲ့စစ်ပေးရှောင်းနေဖြစ်တယ်ဟာလားဒါတွေကျွန်တော်နားလေဒါလည်းပြည်သူတွေကျွန်တော်လက်ခံတယ်ပြည်သူတွေကလမ်းမှတ်တက်ခိုင်းနေတာခင်ဗျားတို့တက်မှမတက်တာဟာလားပြည်သူတွေကပြည်သူကပြည်သူအလုပ်ပါလို့ကျွန်တော်ပြောနေတာအဲ့ထက်မှအနတ်တိတ်တွေအများကြီးပါတယ်ဖြစ်လာရင်ဒီပြည်သူပဲခံရတာဟာလားဒါတွေကိုခင်ဗျားတို့မမြင်ဘူးလေစစ်ပေးရှောင်းပဲခင်ဗျားတို့မြင်တာအဲ့စစ်ပေးကြောင့်ဖြစ်အောင်လုပ်တာဘယ်သူလုပ်တာလဲခင်ဗျားတို့ကိုယ်တိုင်လုပ်တာဒီလိုစစ်ပေးကြောင့်နေဖြစ်အောင်ပြည်သူတွေဒုက္ခရောက်အောင်
ဟာခင်ဗျားတို့လက်လက်ကင်ပြီးလက်လက်ကင်တဲ့လူတွေလုံနေကြတာနားလည်လားခင်ဗျားတို့တိုင်းရင်းသားဒေသကိုကျွန်တော်တို့ခုနိုင်ငံတော်အစိုးရဒီလက်ရှိတာဝန်ထမ်းဆောင်နေတက်မတော်ကခင်ဗျားတို့လာပါလာပါခေါ်ခင်ဗျားတို့ကိုလို့အိမ်မော်ထမင်းတက်ကြွတော့လာစားလာမစားဘူးအခုကခင်ဗျားတို့ကစစ်ကိုလည်းခေါ်သေးတယ်စစ်ပေးဆောင်ကိုခင်ဗျားတို့အကြောင်းပြတယ်ဒီစစ်ပေးဆောင်นี่ကျွန်တော်တို့မကူညီတာမဟုတ်တိုင်းရင်းသားညီကိုမော်တော့လေကျွန်တော်ပိုးတော်ချစ်တတ်သေးတယ်တိုင်းရင်းသားညီကိုတွေစကားဝဲလို့ကျွန်တော်ပိုးတော်ချစ်သေးတယ်ပိုးတော်တန်ဖိုးထားသေးတယ်အခုကကျွန်တော်တို့လာကူမယ်ကဲဆော်ပါပြီတဲ့ဘသူအမခံပါလဲဟမ်ဒီပရိုက်တာကားတွေအခုနိုင်ရေးကူညီမှုကားတွေတောင်ပြည့်နေတာဗျာကဲဘသူကလာပြီးကူညီနိုင်ပါလဲအဲ့စစ်ပေးချောင်ဒေသတွေကိုဘသူကလာကူရဲပါလဲအခုတိုက်ပွဲတစ်ခုဖြစ်တဲ့ဆိုရင်ဘသူကပဲကြကြလူနာတင်ကမထွက်ရဲတော့ဘူးခင်ဗျားတို့ကပရိုက်တာဆိုတဲ့စိတ်တက်မသိတော့ဘူးဟာဒါနတ်ဆကကိုနတ်ဆကလက်ထက်မှာလုံးဆောင်နတ်ဆကကိုထောက်ခံတယ်ဆိုပြီးတော့ပြစ်ချင်တိုင်းပြည့်နေတာဘုံခွဲချင်တိုင်းမိုင်းခွဲချင်တိုင်းခွဲနေတာပရိုက်တာကလူနာတင်ကမှခင်ဗျားတို့စိတ်ထဲမှာခွဲခြားနိုင်တဲ့ညာမရှိတော့ဘူးမရှိတော့ဘသူကလာပြီးတော့ကုညီရဲတော့မှာလေဒီစစ်ပေးဆောင်တွေကိုကျွန်တော်တို့ကုညီကျင်တာပေါ့ဗျာကုညီတို့ကျွန်တော်တို့ပတ်သက်တွေစုနေတယ်ချွေးနေစားတွေနဲ့စုနေတယ်နိုင်ငံအေးချမ်းရင်ဘယ်အစိုးရနဲ့ပဲတက်လာတဲ့အစိုးရနဲ့လက်တွဲဖို့ပြုပြင်ပြောင်းလဲရေးလုပ်ဖို့အခုတည်းကအကောင့်တွေပေါ်ထားတာအလကားလုပ်ထားတာမဟုတ်ဘူးကျွန်တော်ကမျိုးချစ်ပရိုက်တာလုပ်ထားတာနော်အမျိုးသားကြီးတိတိကျွန်တော်သွားတာမဟုတ်ဘူးနော်အမျိုးသားကြီးသွားတယ်ဟာသွားတယ်နော်ပြောတင်တာပြောတယ်နော်မျိုးချစ်ကိစ္စလုပ်ချင်တာလုပ်တင်တာလုပ်တယ်ပရိုက်တာမှာလဲကျွန်တော်ပရိုက်တာမြေပြင်မှာကျွန်တော်ချပြတာချပြီးလှုပ်ထားတာဒါရီယာခင်ဗျားတို့တိုင်းရင်းသား135မျိုးသောညီကိုမောင်နှမတွေအေးချမ်းသွားရင်ဟာလာလိုအပ်တဲ့နေရာတွေကိုအစိုးရကြီးပြလှုပ်လို့မရအောင်နော်ဒီပရိုက်တာတွေဆိုတာလက်ကားထားတာမဟုတ်ဘူးဒီပရိုက်တာဆိုတာအများရှိတဲ့ဟာလေးတွေစုထားတယ်စုထားပြီးတော့ဒီအခက်ခဲရှိတဲ့နေရာတွေကိုကူညီပေးဖို့ကျွန်တော်လှုပ်ထားတာအခုချိန်မှာကခင်ဗျားတို့ကပရိုက်တာမှလည်းမသိဘူးနိုင်ရေးကမှလည်းမသိဘူးခင်ဗျားတို့ပြစ်ချင်တိုင်းပြစ်တယ်တတ်ချင်တိုင်းတတ်တယ်ဟာလာစိတ်မကောင်းအောင်လွယ်ဘာမှလုပ်မရဘူး။ကျန်တဲ့ဒီကုညီမှုလုပ်ဆောင်နေတာဘယ်အစိုးရတက်လာအစိုးရနဲ့ဒီပရိုက်တာအဖွဲ့အစည်းတွေနဲ့လက်တွဲပြီးတော့ဒီပြည်သူတွေကိုကူညီနေရတာ။ဒါကိုခင်ဗျားတို့ကဟာလာနိုင်ရေးကမှမသိပရိုက်တာကမှလည်းမသိခင်ဗျားတို့ပြစ်ချင်တိုင်းပြစ်နေတာ။ဒီလမ်းကြောဒီလက်မထွက်ရဆိုအင်ဖြူလေးပြလူနာတင်ကလူနာရေးပေါ်ရှိရင်မောင်းရမယ်။ဟာလာတွားရမယ်24နာရီတွားနေရတာ။ဒါကိုခင်ဗျားတို့ကဟာလာဘေလန်ကျောဘဏ္ဍာရီဘဏ္ဍာရီမလားလာလဲပြစ်တာနဲ့လူနာတင်ကားလဲခင်ဗျားတို့ပြစ်တာဟာဒါဆိုကျွန်တော်တို့ဘယ်လိုသွားလို့ဘယ်လိုကူညီပေးရမလဲဒါတွေကိုလဲခင်ဗျားတို့ကပြန်ကြည့်ဟာလားဒီအခုစစ်ပေးဆောင်နေကျွန်တော်မကူညီဘူးမပြောဘူးကူညီပဲဒါပေမဲ့အေးချမ်းတဲ့အချိန်ကျရင်အစိုးရနဲ့အတူလက်တွဲပြီးတော့ကူညီပေးမယ်အခုအချိန်မှာတော့ရှင်းပြောရင်ကျွန်တော်တို့အသက်တွေဝါရင်ကျွန်တော်အတင်းကလေးအသက်တွေဝါရင်ကျွန်တော်ဘာမှလုပ်မရဘူးခင်ဗျားတို့ကူညီလို့မရဘူးနားလဲဒီအတင်းကားပျက်စီးသွားတယ်ဆိုရင်ဟာလားနောက်တစ်ခုဒီကားတစ်ခုပြန်ရဖို့ဆိုတာမလွယ်ဘူးဗျစီးပွားရေးရလဲအစင်ပြေတာမဟုတ်ဘူးဟာလားခင်ဗျားတို့ပြစ်လိုက်တယ်ဘုံခွက်လိုက်တယ်ခဏ5စက္ကန့်လောက်မှဒီကားမီးလောင်သွားမယ်ဒီကားတစ်စီးရဖို့ဘယ်လောက်ကြိုးစားခဲ့ရလဲဘယ်လောက်ရုံးဝံခဲ့ရလဲဘသူမှမသိဘူးခင်ဗျားတို့ပြက်စီးတာ10မိနစ်15မိနစ်တည်းမှဒီကားလောင်သွားမယ်ဘုံခွက်လည်းလောင်သွားမယ်ဒီကားပြစ်လာဖို့အတွက်ဘယ်လိုကြိုးစားခဲ့ရလဲဘယ်လိုလုပ်ခဲ့ရတယ်အချိန်တွေဘယ်လောက်ကုန်ခဲ့တယ်ဒါတွေခင်ဗျားတို့မသိဘူးဘာပဲလို့လဲအားလုံးကစိတ်တွေကဟလာအေးချမ်းသွားကိုယ်နိုင်ငံကိုယ်တိုင်းရင်းသားညီကိုတွေအားလုံးပေါင်းပြီးတော့အေးချမ်းဖို့ဆိုတဲ့စိတ်တက်မရှိသေးဘူးကျွန်တော်တို့လည်းရရက်တနေ့မလာရဲဘူးဒါပွင့်လင်းပြောတာနော်ဖြစ်သွားရင်ဘသူမှမကူညီနိုင်ဘူးခင်ဗျားတို့ကြည့်ဗျာဟိုကချင်ပြည်နယ်ကဆင်းလာတဲ့မန္တလေးမှာဟိုစားပေါ့လူနာကိုတင်းလာတယ်ခင်ဗျားတို့ပြစ်တက်လိုက်ရတယ်ပရိုက်တာကလေးတွေကဲလူတိုင်းမလုံးနိုင်ဘူးပရိုက်တာလို့ဆိုတာဒါတွေကိုခင်ဗျားတို့ကနားမလည်ခင်ဗျားပြစ်ချင်တိုင်းပြစ်တယ်ဟုတ်လားတက်ချင်တိုင်းတက်ကြတယ်ဒါတွေကိုပြန်စဉ်းစားဗျဟုတ်လားခင်ဗျားတို့ကရေးတော့မဟုတ်တော့ဘူးကြည့်ပြောတကဘာလုံးမှာခင်ဗျားတက်ချင်ဒီတစိမ့်ပါတဲ့ကားပဲဖြစ်ဖြစ်ဟယ်လီကော်ပါပဲဖြစ်ဖြစ်ပြစ်ချခွင့်မရှိဘူးပြစ်ခွင့်မရှိဘူးဒါတွေလည်းခင်ဗျားတို့မသိဘူးခင်ဗျားတို့လက်ထက်ရောက်ခင်ဗျားတို့ပြစ်ချင်အောင်ပြစ်တာလေးလာကြည့်နိုင်ငံတကာတကဘာလုံးမှာလေးလာကြည့်တက်ချင်ဒီတစိမ့်ပါတဲ့ဆိုင်ကယ်ပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်ဟယ်လီကော်ပါပဲဖြစ်လေယာဉ်ပဲဖြစ်ဖြစ်ပြစ်ချခွင့်မရှိဘူးအဲ့ဒါတွေကိုခင်ဗျားတို့သိလားအခုကခင်ဗျားတို့ကနိုင်ရေးကူညီမှုကမှမသိပရိုက်တာကမှမသိဟာလားတက်ချင်းဒီကမှမသိအကုန်ပြစ်နေတာဒါတွေတော့ခင်ဗျားတို့ပြောကျွန်တော်မကူညီခြင်းလို့ပြောရမို့ကျွန်တော်ခင်ဗျားကိုချင်းစာတရားမတရားရှိတဲ့ကောဟာလားဝိဖန်နေဆိုတာအခုဒီစစ်ပေးဆောင်နေလူတိုင်းကူညီခြင်းဟာလားအခုလောလောဆယ်တော့ခမရတို့အချင်းချင်းမကူညီရင်တော့ကျွန်တော်လည်းမသိဘူးတစ်ဖက်ကကျွန်တော်တို့ဒီနိုင်ငံကိုအစိုးရကိုထောက်ခံပြီးတော့အေးချမ်းကိုလုပ်နေတဲ့ပရိုက်တာတော်တော်များတော့မလာရဲဘူး
ဟုတ်လားတကယ်မလားရဲဘူးဘိုင်းလို့ဆိုတော့တေဝိုင်းရင်ဘသူမှဘယ်ဆိုရမှာလဲထောက်ပံ့တာမဟုတ်ဘယ်ဆိုရမှာလဲကြည်တာမဟုတ်ဒါရှင်းပြောရင်ပရိုက်တာဆိုတော့ကိုထူကိုထားနဲ့ကိုပြည်သူကိုပြန်ကူညီနေတဲ့ပြည်သူတွေကပတ်ဖွာလာတဲ့ပရိုက်တာဘယ်ဆိုရထောက်ကထောက်ပံ့ကြည်လည်းမရှိဘူးဒါပွင့်လင်းပြောတာအစိုးရချမှတ်ပေးတဲ့လိုင်စင်ချမှတ်ပေးထားတယ်နော်ကိုတွေတော့နိုင်ငံတော်အခွင့်ဆောင်သေးတာတော့ပါလားအဲ့ဒါမို့လို့အကြမ်းဖက်လုပ်နေတဲ့ညီကိုတွေခင်ဗျားတို့ပြောတဲ့ဟာတွေကိုမေးမကူညီကြမဟုတ်ဘူးကူညီမယ်ပရိုက်တာဟုတ်တယ်ပရိုက်တာစိတ်တရှိတော့ခွဲခြားလို့မရဘူးမှန်တယ်ဒါပေမဲ့သွားလို့မရတဲ့နေရာကျွန်တော်ကိုယ်တိုင်မသွားဘူးဟုတ်လားဖြစ်သွားရင်ဘာမှလုပ်မရဘူးเนาะကျွန်တော်ခုနပြောလိုက်လို့ပေါ့ခင်ဗျားတို့ကတော့ဟုတ်လားဖြစ်စည်းစင်တဲ့စိတ်နဲ့ဟုတ်လားဖြစ်သက်လိုက်တဲ့ကား driver လည်းဖြစ်သက်ကားဟိုလည်းမီးရှို့9မိနစ်မကြာဘူးခင်ဗျားတို့လုံလိုက်တဲ့အကြမ်းဖက်လုံလိုက်တဲ့ဒီလူနာတင်ကားတစ်စီးကို9မိနစ်မကြာဘူးခင်ဗျားတို့ပျက်စီးလို့လုံလို့ရတယ်ဒီကားတစ်စီးရဖို့အတွက်မရှိမဲ့ရှိမဲ့ပြည်သူတွေစုပြီးတော့လုံလာတဲ့ဟာကိုခင်ဗျားတို့မသိဘူးခင်ဗျားတို့တန်မိုးမထားတတ်ဘူးနော်အဲ့ဒါမို့လို့နိုင်ငံအေဂျင့်နဲ့အချိန်ကြာရင်အကုန်ကူညီပေးမယ်တိုင်းရင်သားဒေသတွေရောပြည်မကောပြည်ဘုရားပေါ်တိုင်းရင်းသားဒေသတွေရောအစတက်နိုင်တဲ့ဘက်ကနေအားလုံးကူညီပေးမယ်ကျမ်းမာရေးရောလိုရာမှန်သမျှကိုအားလုံးထောက်ပံ့ပေးမယ်ကူညီပေးမယ်အခုချိန်မှာတော့ကျွန်တော်တို့ခင်ဗျားတို့ပြောသလိုခင်ဗျားတို့ကြိုက်သလိုဝေဖန်ကျွန်တော်အတင်းနဲ့ကျွန်တော်အတင်းသားနဲ့ကျွန်တော်ကားတော့လုံးဝကျွန်တော်ထိခိုက်မှာမဟုတ်ဘူးဘာဖြစ်လို့လဲတချို့ကအုံတော့မရှိဘူးပရိုက်တာကမှမသိနိုင်ကမှမသိတဲ့ခစ်ကာလာကြီးမှာကျွန်တော်ကလေးတွေကျွန်တော်ထိုးမကြွေးဘူးလင်းယုံပရိုက်တာအတင်းကျွန်တော်ဘာမှမသိဘဲနဲ့လောက်ခွင့်ကျွန်တော်မပေးဘူးဘာဖြစ်လို့လဲတီထောင်ထားရတာခဲခဲရင်းတီထောင်ထားရတာပြည်သူတွေအတွက်ကိုအခုချိန်မှာဘာမဟုတ်တဲ့ကိစ္စနဲ့လှုပ်လိုက်လို့ကားမီးရှို့လိုက်ပါပြီကားကိုဘုံခွဲလိုက်ပါပြီတဲ့ဘယ်သူမှဝယ်ပေးမှာမဟုတ်ဘူးဘယ်အစိုးရမှလည်းဝယ်ပေးတာမဟုတ်ဘူးဘာအစိုးရအဖွဲ့စည်းမဟုတ်ဘူးကျွန်တော်တို့ပရိုက်တာကဟာလာတပိုင်းတနိုင်ကိုပြည်သူတွေချူနေစားနဲ့ဒီပြည်သူကိုပြန်ဆောက်ရှောက်ဖို့ပြည်သူတွေကပေါက်ဖွားလာတဲ့ပြည်သူပရိုက်တာဟာလာနိုင်ငံတော်ကိုတရားဝင်ခွင့်ပြုမေးရအောင်ကျွန်တော်တို့ဒါတွေလုပ်ဆောင်နေနိုင်ငံတော်ကလည်းတရားဝင်ခွင့်ပြုထားတယ်ခွင့်ပြုရတဲ့အတွက်နိုင်ငံတော်ကိုကျွန်တော်ကအခွန်ဆောင်ရတယ်ဒါပဲတော့အဲ့ဒါမလို့ကျွန်တော်ဟိုပြောပြတဲ့ဒီကျွန်တော်တို့နေကင်းကလိုက်ထွေးနဲ့ကိုတကွေးသူတို့စောနဲ့လိုက်ထွေးနဲ့မှာဝင်ရေးထားတဲ့တော့ကိုဂွေးတူဆိုတဲ့အကောင့်မှာရှင်နော်ကျွန်တော်လည်းပြန်ပြေးထားပါတယ်နိုင်ငံအေဂျင့်နဲ့ချိန်ကြရင်ဝင်ကူလို့ရရင်တော့ကျွန်တော်ကိုယ်တိုင်လူနာတင်ကားမှာဆေးအပြည့်နဲ့ဆရာဒေါက်တာမတွေအပြည့်ဝနဲ့ကျွန်တော်ခင်ဗျားတို့လိုအပ်တဲ့ဟာလာတိုင်းရင်းသားဒေသတွေမှာစစ်ပေးချောင်းတွေကျမကြီးကစားသေးကစားကျွန်တော်ကိုယ်တိုင်အဲ့လူနာတင်ကားနဲ့ကျွန်တော်အတင်းကားကိုကျွန်တော်မောင်းပါမပူနဲ့အဲ့တော့စိတ်ချကျွန်တော်ဘက်ကကျွန်တော်မသေးသေးရင်ပေါ့ကျွန်တော်ဘက်ကတာဝန်ယူတယ်ပြည်သူအတွက်အားလုံးလမ်းမှန်နေရောက်သွားပြီဟာလာပြည်သူဟာပြည်သူအလုပ်လုပ်နိုင်သွားပြီစိတ်တက်အကုန်လုံးမှန်သွားပြီဆိုရင်ဟာလာတိုင်းရင်းသားဒေသကြိုက်တဲ့နေရာမှာကျွန်တော်ကိုယ်တိုင်လာပါကျွန်တော်ကိုယ်တိုင်ကျွန်တော်အတင်းကားနဲ့ကျွန်တော်ကိုယ်တိုင်မောင်းပြီးတော့တိုင်းရင်းသားပြည်သူပြည်သားကိုအကုန်ကူညီမှာအဲ့ဒါမပူနဲ့အခုချိန်ကတော့မလာရဲဘူးဒါပွင့်လင်းပြောတာဟာလာနော်အဖြူမဲမသိတဲ့ကာလာကြီးပဲရန်တော့အပြစ်မခံနိုင်ဘူးနော်ဘာလို့လဲဆိုတော့တာဝန်မျိုးတာဝန်ယူတောင်းမှရှိရမလို့ခင်ဗျားတို့လက်လက်ကိုင်ကျမ်းဘက်ကလည်းဟာဒီကလူနာတင်ကလူနာတင်ကမှသိရမဟုတ်ဘူးဟာလာဒီမနက်6နာရီညနေ6နာရီအတွက်မဖက်ရဆိုလူနာတင်ကဆိုတာကဟာလာအချိန်ရှိရှိလို့လူနာကျမ်းဘက်ကြီးမကောင်းတဲ့လူကိုမောင်းရတာနဲ့14နာရီဒါကိုခင်ဗျားတို့မသိဘူးခင်ဗျားတို့ပြစ်ချင်တိုင်းပြစ်လုချင်တိုင်းလုဟာဒီကောင်ကတော့ဒါကတော့ဟာဥစားပေါ့ပြည်သူစစ်ဒါကတော့ဥစားပေါ့ဟိုလက်သုံးချောင်းဟာခင်ဗျားတို့ကလုချင်တိုင်းလုဒီကလာကြီးမှာတော့ရှင်းပြောရင်မလာရဲသေးဘူးနော်နိုင်ငံအေဂျင့်သွားရင်တော့ရောက်အောင်လာခဲ့ပေးမယ်နော်ရောက်အောင်လာခဲ့ပေးမယ်နော်နိုင်ငံအေဂျင့်သွားရင်စစ်ဘေးချောင်းနေနော်ဒေသတွေမှာနိုင်ငံတော်ပေါ်ဟာလာအမြင်နေမှန်သွားပြီးတော့တော့နိုင်ငံတော်အစိုးရတွေကသူ့လို့သူ့လို့မယ်ပြည်သူကပြည်သူအလို့လို့မယ်အေဂျင့်သွားတယ်ဆိုရင်ခင်ဗျားတို့ကြိုက်တာပြောဖြစ်အောင်ကျွန်တော်ကူညီပေးမယ်နော်မရှိရှိတာရောင်းပြီးတော့ကူညီပေးမယ်ဗျာဒါကျွန်တော်ပြောပြပြီးသားကျွန်တော်ကမျိုးချစ်ပရိုက်တာနဲ့သွားတယ်ဖြစ်တဲ့အတွက်ပရိုက်တာနိုင်ငံအေဂျင့်သွားရင်မျိုးချစ်ကိစ္စတိတ်လုတ်เสียမလို့တော့နော်လုတ်เสียမလို့တော့နော်ပရိုက်တာကိစ္စပဲလုတ်ဖို့ပဲရှိတော့တာနိုင်ငံအေဂျင့်ရင်နော်စိတ်ချနော်အထက်မေခအမေရိကအော့ကော်တောင်းထိဟာလာဒုက္ခရောက်နေတဲ့နေရာတွေလိုအပ်တဲ့နေရာတွေကိုနော်ပရိုက်တာအသိဉာဏ်ကိုမွန်တော်မတွေနဲ့စုစည်းပြီးတော့နော်အားလုံးလုပ်ပေးမယ်နော်ဟုတ်တယ်ပြောမထုတ်ပါဘူးကိုမင်းကနော်အားလုံးက
အမြင်မှန်ရဖို့ပဲကိုမြအမြင်မှန်ရအမြင်မှန်ရတဲ့တနေ့ကိုမင်းပြောတဲ့အတိုင်းမလုပ်ဘူးဆိုရင်ခင်ဗျားတို့စီးတဲ့ဖဏနဲ့ပွားချောက်နော်ကိုမင်းအခုလိုက်တွေ့လာတာဒီလိုက်မဖြတ်ဘူးနော်အဲ့စစ်ပေးရှောင်ဒေသတွေကိုလှူမကိုမင်းကနိုင်ငံအေဂျင့်သွားပြီးအသိအမြင်မှန်သွားပြီးနိုင်ငံတော်ရဲ့ကျေးဇူးတရားတွေတိတက်ပြီဆိုရင်နော်အကုန်လုပ်ပြီပါပြည်သူကပြည်သူလှုပ်စေချင်တယ်နော်တိုင်းပြည်ကိုမပြတ်စီးနဲ့စစ်ဘေးရှောင်နေဖြစ်ရတယ်လေအဓိကရက်ကအဲ့စစ်ကိုခေါ်လို့မခေါ်နဲ့စစ်ခေါ်ရင်မျိုးတွေရွာတွေကုန်ပြစီးမှာပဲဒီလိုစစ်ဘေးရှောင်နေပေါ်မယ်တောတွေတောင်တွေထဲမှာခင်ဗျားတို့အိတ်နေရတာတွေကျွန်တော်သိနေတာပဲဟုတ်လားနော်နော်အဲ့ဒါမို့လို့နော်လုတ်ပြီပါပါနော်ကိုမင်းကတော့ကိုမင်းက ID နိုင်ငံကာလာတွေမှာကျမကြီးကောင်းလို့ဟုတ်လားအသက်ရှိသေးတယ်ဆိုရင်နော်ကိုမင်းမရှိလဲကိုမင်းရဲ့အသင်းသူစင်းသားတွေကိုမင်းအကုန်မှာခဲ့မှာပဲနော်အကုန်လုံးမှာခဲ့မှာနိုင်ငံအေးချမ်းသွားတဲ့ချင်းကိုလုံးတင်လုပ်တဲ့ကြအသင်းမှာရည်ရွယ်ချက်6ချက်ရှိတယ်အဲ့6ချက်နဲ့အတူပြည်သူကိုစောင့်ရှောက်ပါဒါပဲအကုန်လုံးအဲ့မှာအသင်းရဲ့ရည်ရွယ်ချက်မှာအသင်းရဲ့ရည်ရွယ်ချက်အသင်းရဲ့လှုပ်ဆောင်ချက်တွေအကုန်လုံးသိရကျွန်တော်အသင်းသူအသင်းသားတွေနော်အဲ့ဒါမို့လို့မှာပြီးသားကျွန်တော်မရှိခဲ့ရင်လည်းမှာပြီးသားပဲနော်ဆက်လုပ်လိမ့်မယ်နိုင်ငံအေးချမ်းသွားလို့ကျွန်တော်တို့မရှိတော့ဘူးဆိုရင်လည်းနော်ကျွန်တော်အသင်းမှာနော်လုံနိုင်တဲ့ခေါင်းဆောင်တွေရှိတယ်လုံနိုင်တဲ့အရေးချင်းရှိတဲ့လူတွေအများကြီးပဲနော်အားလုံးကျွန်တော်ကပြောပြပြီးသားနော်အဲ့ဒါမို့လို့နော်အခု6လပိုင်းမှဆိုရင်လည်းကျွန်တော်ကဟာလာလူနာတင်ကားဝယ်ဖို့လုပ်ထားတယ်လူနာတင်ကားဝယ်ပြီးအလုံးစင်သစ်ဖြစ်ပြီးဆိုနိုင်ငံအေဂျင်နာနဲ့ဟာလာကွတ်တိအကုန်လုပ်ပြီးမှာနော်ပြည်သူတွေအတွက်အေဂျင့်သွားနေတိုင်းချင်းနဲ့ပြည်သူတွေပေါ့နော်တိုင်းနိုင်ငံလုံးကိုကူညီပေးမှာနော်အခုချိန်ကတော့ကျွန်တော်လည်းမလာရဲဘူးဗျနော်ဟာလာခင်ဗျားတို့ဒေသတွေအဲ့စစ်ပေးချောင်ဒေသတွေမှာလာရဲဘူးဘုံကဘယ်နှထောင်ထားလို့ထောင်လာမှမသိဟာလာလူနာတင်ကားမှမသိပရိုက်တာမှမသိမလာရဲဘူးဒါပွင့်လင်းပြောတာခင်ဗျားတို့ဒေသတွေမှာအခုချိန်ကတော့မလာရသေးဘူးလမ်းကျောတကျောမှာဘုံကြီးရထောင်ထားတာနေတာမှမဟုတ်တာဟုတ်တယ်မလားဟုတ်တယ်ခင်ဗျားတို့ကတော့ဟုတ်လားခင်ဗျားတို့လုံးလိုက်တဲ့ဘုံထောင်လိုက်ပြီပဲအပြစ်မဲ့တဲ့ပြည်သူတွေထိတာနေတာမဟုတ်ဘူးနော်အဲ့ဒါမို့လို့အခုချိန်မှာတော့ကိုမင်းမလာနိုင်သေးဘူးနော်မလာနိုင်သေးဘူးလွတ်လည်းမလွတ်နိုင်သေးဘူးနော်ကိုမင်းရဲ့အသင်းသူတင်သားတွေကိုအဲ့လိုနေဆက်ဒေသတွေအခုချိန်တော့မလွတ်သေးဘူးနိုင်ငံအေးချမ်းသွားတဲ့ဆိုရင်နော်စေယုံအုပ်ကြီးတွေနော်အယုကုအစုံပေါ့ဗျာနော်ကျွန်တော်မှအကုန်လုံးကျွန်တော်မှနော်ဟိုစားပရိုက်တာဝိုင်းဝန်းကူညီမဲ့နော်ဟိုအထုကုဆရာဝန်ကြီးတွေနော်ဆရာမကြီးတွေနတ်သမားတွေအကုန်ရှိပြီးသားနော်ကိုမင်းလင်းယုံနဲ့ကိုမင်းလှုပ်ချင်တဲ့ဟာကိုပြောပါနော်စေးတွေကစသူတို့တက်နိုင်တဲ့လောက်လဲထောက်ပတ်မယ်လူပါလက်တွဲပြီးတော့ကူညီပေးမယ်အခုချိန်တော့သူတို့လည်းမလာရဲဘူးတဲ့မလုပ်ရဲဘူးနိုင်ငံအေးချမ်းနေဆိုရင်ကိုမင်းလှုပ်ချင်တာပြောနော်မန္တလေးမှာရှိတဲ့အများကြီးပဲကျွန်တော်မှမန္တလေးရန်ကုန်ဟိုစားနတ်သမားတွေနော်စစ်စေးတွေအများကြီးပဲစစ်ဒေါက်တာစစ်ဘုံမတွေအကုန်လုံးကူညီပေးမှာအဲ့ဒါမို့နိုင်ငံအေဂျင့်တဲ့အချိန်ကြရင်တနိုင်ငံလုံးမှာရှိတယ်နော်လာချလာချပေါ့နော်အဲ့လိုလေးလာပြီးတော့အကုန်လိုက်လုပ်ပေးမှာမပူနဲ့အခုချိန်တော့ရှင်းပြောရင်ကိုမင်းသွားပါဆိုကိုမင်းလည်းမသွားရဲဘူးနော်အဲ့လူနာတင်ကားကြီးကိုမောင်းပြီးတော့ခင်ဗျားတို့ဒီဘက်မသွားရဲဘူးဟာလာလမ်းမှာဘယ်နာဘုံကချတော့ဘုံကဘယ်နာမှာရှိလို့ရှိမှမသိဘူးဟာလာဒီကြားထဲခင်ဗျားစတိုက်ပါနဲ့ပြင်ပြနေတာနော်နော်အဲ့ဒါမို့လို့နားလဲပေးပါနော်ကိုမင်းရဲ့စိတ်ဓာတ်ကတော့ပရိုက်တာစိတ်ဓာတ်ဖြစ်တဲ့အတွက်နော်မျိုးချစ်ပရိုက်တာစိတ်ဓာတ်ဖြစ်တဲ့အတွက်တိုင်းပြည်အေးချမ်းသွားရင်ကိုတိုင်းရင်းသားညီကိုမောင်နှမတွေကိုတက်လာတဲ့အစိုးရဘယ်အစိုးရပဲတက်တက်ဆေးရနာခြင်းပဲထက်ကိုင်းကိုင်းဘယ်အစိုးရပဲတက်လာတဲ့အစိုးရနဲ့လက်တွဲဖို့ကျွန်တော်ကညီမြမဟာလာ27ရာစုတွေကကျွန်တော်ချထားတာဖြစ်ပါတယ်နော်အဲ့ဒါမို့လို့ကိုမင်းမှားကျင်တာကအလုံးနိုင်ငံအေးချမ်းဖို့အတွက်နော်လမ်းမှန်ကိုတက်ပါနော်အကြံဖတ်လုံးနေရတဲ့လူတွေကနော်ဒီကြံတော်နေတဲ့ညီနဲ့ညီကိုမောင်နှမတွေကနော်တယောက်နဲ့တယောက်ကြောက်လို့မပြောတော့ဘဲနဲ့တယောက်နဲ့တယောက်အာဒီနေရာတယ်ဒီလိုတယောက်နဲ့တယောက်ဆွေးနေပြီးတော့ပြောကြအဲ့ဒါမှကိုတိုင်ရင်သားညီကိုမောင်နှမတွေလေတယောက်မှားနေရဆိုဟာညီကပြောနေဒီလိုဖြစ်နေတယ်အစိုးရဒီလိုဟာကိုတက်နေတယ်လို့ရှင်းပြပေးနော်အဲ့ဒါမှမိသားစုစိတ်သက်ဆိုတာပေါ်လွင်မှာနော်ကိုညမနိုင်ငံမှာရှိတဲ့တိုင်ရင်သားညီကိုမောင်နှမတွေအားလုံးဟာလာဒီကြံပါစေလို့နော်အဲ့တော့ကိုထမင်းစားနေနေအဲ့ဒါလေးကြည့်လို့ကိုမင်းစိတ်မကောင်းလို့နော်နော်အဲ့မှာစစ်ပေးရှောင်ပြီးတော့ဘုံကြီးကျောင်းလေးမှာရောက်နေတဲ့ကျောင်းနေကိုမင်းထောက်ပံ့ပါတယ်နော်အဲ့မှာဟိုဖေကုံတို့တောချောက်ကြရပြီနေဘက်ကနေဟာလာကလေးတွေစစ်ပေးရှောင်နေမှာကျောင်းမတရလို့အခုကျွန်တော်တို့မကွေးတိုင်းပွင့်ဖြူမှာရှိတဲ့ဘုံကြီးကျောင်းမှာနော်အယောက်ပေါင်း300ကျော်ရှိတယ်နော်ဖေကုံကနေအဲ့စစ်ပေးရှောင်လာတဲ့ကလေးတွေစားသင်းနေပါတယ်နော်အကိုတို့တိအောင်ကျွန်တော်ပြောပြပေးတာနော်ပွင့်ဖြူမြို့မှာရှိတဲ့နော်ဘာကဖုံးကျောင်းတစ်ကျောင်းမှာနော်ကြရပြည်နယ်ကနေ
စစ်ပေးဆောင်နေစစ်ပေးဆောင်နေကလေးတွေနော်စာတင်ဖို့အတွက်စစ်ပေးဆောင်ကလေးတွေကျွန်တော်တို့မကွေတိုင်ပွင့်မြူမြို့ဘာကဖုံးကြောင်နေကြောင်းမှာရှိပါတယ်နော်မပူပါနဲ့နော်ကိုမင်းကတော့ကြောင်းတိုင်းလိုလိုတက်နိုင်နေတက်နိုင်သလိုလိုက်ပြီးလှုပ်ပေးနေတာနော်နော်အဲ့ဒါတော့စိတ်မပူပါနဲ့နော်ဖုံးကြောင်နေမှာဘာကဖုံးကြောင်နေမှာဟိုပြည်နယ်ကိုပြည်နယ်တွေမှာစစ်ဖြစ်နေလို့နော်စာတင်လို့မရလို့ဘာကဖုံးကြောင်နေမှာလာပြီးတော့စာတင်နေတဲ့ကလေးတွေနော်အိုးလူမျိုးတွေအများကြီးပဲကြားလူမျိုးတွေကရန်လူမျိုးတွေနော်တနေ့တော့ကျွန်တော်ကိုကြီးနေပါတယ်နော်အဲ့ဒါလေခင်ဗျာဟိုစားအကိုကွေးတို့ဆိုတဲ့အကိုတယောက်ပေါ့နော်ခင်ဗျာအဲ့လိုစိတ်တလေးရှိတော့ကျွန်တော်လည်းဝမ်းသာတယ်ဗျเนาะဟိုသာဟိုကွန်မန်းဝင်ရဲ့မှာဒီလိုလေးထောက်ပြတယ်ကျွန်တော်ဝမ်းသာတယ်เนาะအခုလည်းကျွန်တော်ကြံကြံတခုပေးမယ်ခင်ဗျားတို့အဲ့မှာလက်သုံးချောင်းထောင်ပြီးတော့စီဗီအန်ငွေကောက်နေတဲ့ဟာတွေကိုလက်နဲ့မဝယ်ဘဲနဲ့တချို့ဒီသားတွေမှာအခုလိုစစ်ပေးချောင်းတဲ့ကလေးတွေကိုခင်ဗျားတို့ကျင်းဝေးပတ်သက်စုဒါခင်ဗျားတို့အချင်းချင်းဖြစ်လို့စစ်ပေးချောင်းဖြစ်တာဟုတ်လားပတ်သက်စုခင်ဗျားတို့တိုင်းသားညီကိုတွေပတ်သက်စုစုပြီးစစ်ပေးချောင်းတွေကိုခင်ဗျားတို့ကိုညီထောက်ပံ့ခင်ဗျားတို့အချင်းချင်းထောက်ပံ့ရင်ပြဿနာမရှိဘူးဒါကျွန်တော်အကြံဉာဏ်ပေးတာပေါ့နော်အကိုပေးလိုက်တဲ့ဟိုစက်ချက်ချင်းကိုကျွန်တော်ပြန်ပြီးစက်ချက်ချင်းပြန်ပေးတာနော်တော့လက်မှာအကိုတို့ဒေသတွေမှာဒီလိုတွေဖြစ်နေကြတယ်သိရင်ဟာလာအေဂျင့်ကနေတဲ့အကြမ်းဖက်ပြီးတော့ဟာလာဘာမှမဖြစ်တဲ့ပြည်သူတွေကနော်ဟုတ်တယ်နော်ဟုတ်တယ်ကာကြုတ်တော့ကိုမင်းလောက်ကိုမင်းလောက်အနေရမများဘူးเนาะအဲ့ဒါမို့လို့ဟိုစားပေါ့ကိုတိုင်ရင်သားချင်းချင်းအဲ့လိုပေါ့เนาะတချို့အဲ့မှာဟိုစစ်ပေးမရှောင်ရတဲ့လူတွေရှိတယ်เนาะရှင်းပြောမယ်ဆိုရင်အကြက်ဘက်ကိုချိတ်ပြီးတော့ထောက်ပတ်နေတဲ့လူတွေရှိတယ်เนาะဟိုစစ်တက်ကလာရင်စစ်တက်နဲ့ပေါင်းတယ်ဟာလားဟိုသဘုံကလာရင်သဘုံနဲ့ပေါင်းတယ်အဲ့အဲ့လိုလူတွေရှိတယ်ခင်ဗျားတို့ပတ်သက်ကောက်ပြီးတော့အဲ့စစ်ပေးရှောင်ဒုက္ခတွေတွေကိုလောလောလတ်လတ်ကူညီထားဟာလားခင်ဗျားတို့အချင်းချင်းကူညီတယ်ဆိုရင်တတ်မလာဘူးဘယ်သူမှမဖြစ်ဘူးเนาะကျွန်တော်တို့အားလုံးဝင်ကူရမယ်ဆိုတော့နိုင်ငံအေဂျင့်ကိုလီဆောက်နော်နိုင်ငံအေဂျင့်ကိုလီဆောက်အကုန်လုံးကူညီမယ်ခြံတော်ကအစားပြအကုန်လုံးဟာလာဒုက္ခဥစ္စာပေါ့ဟိုဖြစ်တဲ့ညဟာအတက်တိုင်းဆုံးကူညီပေးမယ်နော်ဈေးဝါအစားခြံတော်လေးခေါင်းဝါအစားအကုန်ပန်ကာကအစားအကုန်ကူညီပေးမယ်နိုင်ငံအေဂျင့်ကိုတော့ဆောက်အောင်ပဲဟာလာမြန်မြန်လူစီချင်းရင်နိုင်ငံမြန်မြန်အေဂျင့်အောင်အမှန်တရားလမ်းပေါ်တက်ကြကိုကြီးမတော်မလုံးနဲ့ပြရဲကိုမင်းကိုသူတို့ကကာကြုတ်ကြီးထက်တော့မျက်မုံကျိုးနေတာအမှန်ပေါ့ဗျာနော်နော်ဒါပေမဲ့ကိုမင်းကိုတချို့ပြည်နယ်တွေကပြည်နယ်တွေမှာရှိတဲ့အမှန်တရားကိုမျက်နှိုးတဲ့တိုင်းရင်းသားတွေကချစ်တယ်ဟာလာကိုမင်းပုံပြလိုက်လူတိုင်းသိတယ်သိလားဟာဒီကောင်ကြီးကအမှန်တရားကိုပြောနေတာတချို့ဩဇာပေါ့ဟိုတချို့ပြည်နယ်တွေမှာနော်ကြားပြည်နယ်မှာရှိတဲ့ကချင်ပြည်နယ်ဖြစ်တဲ့ချင်းပြည်နယ်မှာရှိတယ်ကိုမင်းပုံပြလိုက်ဟာဒီကောင်ကဟာလာဘယ်သူမှညတာမဟုတ်ဘူးဒီကောအမှန်တရားကိုဒဲပြောတဲ့ကောင်ဒဲဆိုတဲ့ကောင်ဆိုပြီးတော့တချို့ညချစ်ကြတယ်ဒီလားကိုမင်းကအမှန်တရားကိုဘုရုပမမညာဘူးလေမှန်တဲ့နေရာတော့ကိုမင်းကတော့အမှန်တလို့ကိုမင်းကတုတ်တာပဲကိုထောက်ကန်တဲ့အစိုးရလည်းအာမဟုတ်တာလို့နေကိုမင်းကထောက်ပြမှာပဲဟုတ်တယ်မလားဒါတော့အမှန်တရားလည်းမျက်နှိုးတယ်ဟိုသာဟိုခင်းနဲ့စနစ်လည်းပြောင်းလဲသွားပြီဗျာဟာလာဒီမိုကရေစီစနစ်နဲ့ကျင့်သုံးနေတဲ့နိုင်ငံမှာဟာလာမှန်ရာကိုထောက်ပြရေးရတယ်နော်မာနေတဲ့လူလမ်းမှန်ကိုပြန်ခေါ်ဖို့အတွက်အမှန်တရားကိုချပြရေးရတယ်နော်ဟုတ်တယ်အဲ့ဒါမို့လို့အိတ်တော့မယ်နော်ခုနတေးတို့ယူတေးတို့ထမင်းထဆာစားပြီးစားနေတဲ့ချိန်ကြီးမှာဝင်လာလို့အားတယ်ဟိုစားပေါ်ဟိုကြောင်တက်နေတဲ့ကလေးတွေပဲဆွတ်ထောက်မယ်စစ်ပေးရှောင်းနေအဲတွေ့ပါတယ်ကျွန်တော်တွေ့တယ်အဲဟိုကရင်ပြည်နယ်ဘက်ဒီကို၄ GB ကိုပတ်ဒီမှာဟလာစစ်ပေးရှောင်းတဲ့ကလေးလေးတွေအဲ့မှာစားနေတောက်နေရတယ်တွေ့ပြီးတော့ကျွန်တော်စိတ်ကမကောင်းအဲဒါပေမဲ့လေဗီဒီယိုဖိုင်တက်လာတော့ဘာဖြစ်လဲဆိုတော့စစ်ပေးရှောင်းတဲ့ကလေးတွေကအကြမ်းဖက်လုပ်နေတဲ့လက်နက်ကင်ကြမ်းဖက်လုပ်နေတဲ့မိသားစုတွေဖြစ်နေတယ်ဗီဒီယိုဖိုင်ထွက်လာတော့အမဲလက်သုံးချောင်းလေးတွေထောင်လို့ဟလာတချင်လက်ကုပ်လေးတွေဒီးလို့ဆိုတော့အဲ့ကလေးလေးတွေငငယ်လေးတွေအဲ့မှာလမ်းပေးမအယူစားပေါ့ဒီဟိုလက်နက်ကင်အကြမ်းဖက်တွေကားဖြတ်သွားတော့လက်သုံးချောင်းလေးထောင်ပြီးတော့အဲ့စစ်ပေးဆောင်ဒေသထဲမှာနော်ဗီဒီယိုဖိုင်တစ်ဖိုင်ကျွန်တော်ကြည့်လိုက်ရတယ်။အော်ကိုကတော့တနာလို့ကလေးတွေကိုအုံးတော်ထဲရိုက်ထည့်ထားတာဟုတ်လား
เนาะสิไปช่องเนี่ยมาแล้วต้องย่องนี่ท่องพี่รอไอ้มาอาบีนี่จ้ะเด้ไอ้กะลีนี่ปုံจี้พี่รองัวไม่รู้ยีอ่ะไม่รู้ตรุดิกะลีเนี่ยหนองยีบ่ตอเด้มาตอเด้มาเนาะวิดีโอไว้ตะไฟจนจี้ได้อ่ะนี่ล่ะมีบาดีบ่เปียเนาะตาตีไม่มากล้องน่ะมีบามีมีบาแหละมีบาเนี่ยได้ใส่น่ะโอ้เนาะအဲမလို့စိတ်ချပါလို့နော်စိတ်ချပါဥစားအခုကျွန်တော်ဆိုရင်အခုကယန်းကယံကယားပြီနဲ့ကယန်းကယန်းလူမျိုးတွေများတယ်အဲဥစားဖဲကုံမှာကျွန်တော်ကူညီတယ်ဖဲကုံကဆရာတော်ကျွန်တော်တဲမှာရှိတယ်ဟာလားဖဲကုံအကြောင်းတွေကျွန်တော်တက်နိုင်တဲ့လောက်ကျွန်တော်ကူညီပေးတယ်အဲဖဲကုံဖဲကုံနဲ့ဥစားပေါ်မိုင်း20လောက်ဝေးတယ်နဲ့တောင်2000ရဲ့ဂျားထဲမှာရွာလေးတရွာမှာကယန်းလူမျိုးတွေအများကြီးပဲဟာလားကလေးတွေအတွက်ကိုကျွန်တော်ဒါတောင်ကျွန်တော်ပြန်လာတဲ့အချိန်မှာအဲအကြောင်းမှာအတွက်ကျွန်တော်ဒီចောင်းសောက်ပြီးဘို့เนาะចောင်းសောက်ပြီးဘို့တော့ကျွန်တော်ဆရာတော်နဲ့စကားပြောတာရှိတယ်အဲကျွန်တော်ပြန်လာတဲ့မြန်မာနိုင်ငံကိုပြန်ရောက်တဲ့နိုင်ငံအေဂျင့်တွေဆိုရင်တော့အဲចောင်းမှာအဲစာတင်ចောင်းလေးပေါ့စောင့်နိုင်ဖို့အတွက်လုပ်ပြီးဘို့လည်းရှိတယ်เนาะအဲဖဲကုံနဲ့ -10 လောက်กว่าလေထင်တယ်ရွာလေးเนาะအဲရွာလေးထဲမှာဂျွာဥစားပေါ့လမ်းမဆက်တွေကြီးလည်းညံ့နေနောက်ပြီးကြတော့ဥစားပေါ့ဂျွာရွာလေးကြီးဂျားထဲမှာတောင်တောင်ရဲ့ဂျားထဲမှာစဉ်းဝဲဆိုစီးပွားရေးလောက်ไก่လို့မရတဲ့ရွာလေးပေါ့အယွာလေးတဲ့မှာတော့ကယန်းလူမျိုးတွေများတယ်နော်အဲ့မှာဆရာတော်သာသနာပြုတဲ့ဆရာတော်ကအငယ်ကိုစေတနာပြုစင်းတယ် तू तू နေမဟုတ်ဘူးအဲ့ဒါ तू ကယန်းလူမျိုးမဟုတ်ဘူးနော် तू ဒီရခိုင်ကိုတော်ရခိုင်ကိုတော်လားဗမာကိုတော်လားမသိဘူးအဲ့ဆရာတော်အဲ့မှာအနစ်နာခံပြီးတော့အဲ့ယွာကလေးတွေကိုဘကနော်ဆရာဆရာမတွေခေါ်ပြီးတော့ကလေးတွေကယန်းလူမျိုးလေးတွေစတက်ဖို့အတွက်လုပ်နေတာဒီကူကျွန်တော်ကောင်းနေမှာရှိတယ်နော်တကယ်ကိုစည်တနာဖြူစင်းနေအဲ့ဘက်ကအဲ့ဘက်မှာနော်ဥစားဆရာတော်တပါနော်အဲ့လိုကြောင်းနေတကယ်တချို့အဲ့လိုနေတိုင်းရင်းသားဒေသတွေကိုဆင်းပြီးတော့ကူညီပေးရတာဟိုပေါ့ဟိုပို့ပြီးတော့လဲဘယ်လိုပြောမလဲမုံမြတ်တယ်ပေါ့ဗျာလောက်ရတယ်ဆိုတာသူတို့တချို့ဆိုရင်ချင်းပြည်နယ်မှာဆိုလေတောင်မော်တောင်တောင်ပါဗျာတောင်တောင်မှာဖုန်ကြီးကြောင်းလေးအရင်တော့အဲ့လိုကထိန်သင်္ကန်းကင်းတော့အလူတယ်အလူဖို့ဥစားဖို့ကိုညီဖို့တောင်းတယ်အဲ့ချိန်မှာကျွန်တော်အသင်းမှာလည်းကျွန်တော်ကလည်းရံမုံခွေမရှာတဲ့တကြောင်နည်းနည်းချမ်းဖြစ်သွားလို့တော့သူတို့ဒီအဲ့ဆရာတော်ကိုညီတောင်းတဲ့ချိန်ကအဲမတရားကတ်သွားတဲ့အတွက်ကျွန်တော်မလူလေးရအောင်သူတို့မျိုးလေးကိုကြည့်လိုက်တာဟလာဟိုဂျွာအဲ့ဂျွာဖုန်ကြီးကြောင်းကိုတက်ဖို့အတွက်ကားလမ်းမပေါက်ဘူးဆိုင်ကယ်လည်းမပေါက်ဘူးခြေချင်းနဲ့တော့တက်ရတာအဲ့ကချင်ချင်းပြည်နယ်မှာရှိရဲ့အဲ့ဂျွာနာမည်ကျွန်တော်မသိတော်တော်ခေါင်းတာအဲ့လိုကြောင်းနေမှာကျွန်တော်တို့ကစာကြည့်တိုက်လေးတွေဖွင့်ပေးရမယ်နော်ဒီစူးစားပေါ်တိုင်းရင်သားလေးတွေတိုးတက်ဖို့အတွက်အမြင်တိုးတက်ဖို့အတွက်စာကြည့်တိုက်လေးဖွင့်ရမယ်ဟလာစူးစားပေါ်ဘုံကြီးကြောင်းနေမှာလိုအပ်တဲ့ဟာလေးတွေကျွန်တော်ထောက်ပံ့ရမယ်အများကြီးပဲကျွန်တော်ဒီကွန်ပျူတာလစ်ထဲမှာအများကြီးပဲကူညီရမယ်ကြောင်းနေမပူနဲ့ကိုမင်းနိုင်ငံအေးချင်လာမှာနော်လာမှာတနိုင်ငံလုံးကိုဟလာတလူစားပေါ်တစ်ဖက်တနည်းတနည်းပြီးအကုန်ဆင်းလာမှာအကုန်ကူညီပေးမှာဒါကိုမင်းရဲ့စိတ်ဓာတ်နော်ကျမ်းမာရေးကောင်းရင်ပေါ့နော်နော်အဲ့ဥစားပေါ်ဒီတိုင်းရင်းသားညီကိုမောင်နှမတွေကိုကိုညီပေးဖို့လဲကျွန်တော်နောက်မှာဝင်းရံနေတဲ့အမတွေရှိတယ်နော်တကယ်ကိုတိုင်းရင်းသားညီကိုမောင်တွေကိုချစ်တယ်ဟာလာအေးချမ်းချမ်းတိုင်းရင်းသား135ညိုတော်ညီကိုမောင်နှမတွေကိုချစ်တယ်နော်ဥစားပေါ်ကောင်းစီခြင်းနဲ့ဟာလေးလုတ်ပြီးမဲ့အမတွေမောင်နှမတွေအများကြီးပဲကိုမင်းရဲ့နောက်မှာနော်အဲ့ဒါမို့လို့ဘာမှမပူနဲ့နော်နိုင်ငံအေးချမ်းသွားရင်ကိုတိုင်းရင်းသားညီကိုမောင်နှမတွေဖြစ်ခြင်းနဲ့ဟာနော်အခက်အခဲရှိတာမှန်သမျှကိုနော်ကျွန်တော်တို့ပရိုက်တာမောင်နှမတွေဝိုင်းဝန်းပြီးတော့လုတ်ပြီးမှာနော်အခုချိန်တော့နည်းနည်းသဲကြီးခံအောင်ကျွန်တော်လည်းကြောက်တယ်ဗျခင်ဗျားတို့ရန်ကန်ပြစ်လို့သီလာနော်လူနာတင်ကားလည်းခင်ဗျားတို့မရှောင်ဘူးနော်အခုချိန်ကြီးဟောဖြစ်သွားရင်တခုဖြစ်သွားရင်စိတ်မကောင်းဘူးအခုကလွဲလို့ဘယ်သူမှမပြောနိုင်ဘူးနော်ဘယ်သူမှမကူနိုင်ဘူးနော်အဲ့ဒါပို့လို့နည်းနည်းတော့သီးခံကြပါနော်စိတ်ပေးချောင်းညို့အကုန်လုံးဟာလာအကုန်လုတ်ပြီးမှာဘာမှမဟုတ်နဲ့နော်နိုင်ငံအေးချမ်းသွားပြီနော်နောက်ဒီလိုတွေမဖြစ်အောင်ဆိုရင်အားလုံးအသိဉာဏ်တွေကွင်းလင်းသွားပြီဆိုရင်အားလုံးကူညီပေးပါနော်အခုချိန်ကတော့မလာရဲဘူးနော်သိလားတကယ်ကောင်းပေါ်တော့လူနာတင်ကားလည်းမရှောင်ဘူးဘုံခွဲတဲ့ကောင်ခွဲတာပြစ်တဲ့စနိုက်ပါနဲ့ကောင်ပြစ်တဲ့ကောင်ပြစ်တာဟုတ်လားရှေ့မှာတူလာဦးစားပေါ့ဟိုကချင်ပြည်နယ်ကကချင်ပြည်နယ်ကနေဆင်းလာတဲ့ပရိုက်တာကလူငယ်လေးတွေဆိုရင်တကယ်ကြည့်လူတိုင်းမလုပ်နိုင်တဲ့အလုပ်ဟမ်တက်ခံလိုက်ရတာဟုတ်လားလူโซမဲ့လူကောင်းမဲ့မသိကြဘူးအဲ့ဒါမလို့တော့နိုင်ငံရေးကြရင်အားလုံးလုပ်ပေးမယ်နော်အားလုံးလုပ်ပေးမယ်နောက်ဖတ်ထားပြခင်ဗျားတို့လက်နက်ကင်နဲ့ဟိုစားပေါ့အကြက်ဖတ်လုပ်နေတဲ့လူတွေပေါ့နော်
ညီကိုမောင်နှမတွေအင်ဗျူလက်ကားတို့ပရိုက်တာကားဒီခရော့ဘောနော်ချက်ချင်းမီတစိုက်ပါတဲ့ကားလုံးဝပြစ်လို့မရဘူးသိလားနော်ကိုမကြိုက်တဲ့ဒီအထဲထဲမှာလူနာကလူနာကတက်မတော်သားပဲဖြစ်ဖြစ်ခင်ဗျားတို့အကြံဖက်လုံးနဲ့လူပဲဖြစ်ဖြစ်တက်မတော်ထောက်ကနေပြည်သူပဲဖြစ်ဖြစ်လူနာတင်ကားကအေးပေါ်မီဒန်ဖွင့်လာပြီးမောင်းလာပြီးဆိုရင်ဘသူမှပြစ်လို့မရဘူးလမ်းပေါ်မှာရှိတဲ့ကားတွေကစားအကုန်ဘေးကိုထိုးပေးရတာနော်အဲ့ဒါမို့လို့အဲ့လိုဟာတွေလည်းခင်ဗျားတို့သိထားနော်နော်အဲ့ဒါမို့လို့မင်္ဂလာညချမ်းပါဘိုင်ဘိုင်